ဘယ်လိုလဲထိုင်းနိုင်ငံကနေမြန်မာနိုင်ငံကိုမြောက်ရီအမတ်နေ့ရှိကြည်တရားနေမေလ30ရက်နေ့မနေ့ပိုင်းအထိပြန်လည်ဝင်ရောက်လာတဲ့ရွှေပြောင်းအလုတ်သမား9600ကျော်ရှိပြီးအဲ့ဒီထဲကလူဦးရေ1000ကျော်ကိုကိုရိုနာဗိုင်းရပ်စ်ပိုးရှိမရှိစစ်ဆေးထားပြီးရောဂါပိုးတွေ့ရှိသူတဦးမှမရှိဘူးလို့ကရင်ပြည်နယ်လက်တော်ကိုယ်စားလှယ်ကပြောပါတယ်။ရွှေပြောင်းဝင်ရောက်လာသူတွေထဲကမြောက်ပြည်မြို့နယ်ကွာရန်တိန်းစင်တာတွေမှာထားရှိမဲ့ကရှင်၊ရှင်၊ရခိုင်နေပြည်တော်ကရှင်ပြည်နယ်တွေကသူတွေကိုသာဗိုင်းရပ်စ်ပိုးရှိမရှိစစ်ဆေးတာဖြစ်ပြီးရန်ကုန်မန္တလေးအပါအဝင်တခြားဒေသသူတွေကိုတော့သက်ဆိုင်ရာတိုင်းနယ်ပြည်နယ်လိုက်လွှဲပြောင်းပြီးသူတို့နေထိုင်တဲ့ကွာရန်တိန်းစင်တာတွေမှာစစ်ဆေးတာဖြစ်ပါတယ်။ကျွန်တော်ကချင်းချင်းအကျွန်တော်တို့ဒီဂျီတယ်ရခိုင်မောခရရဲ့ကျွန်တော်ဒီကနေ့တက်လို့ကျင်းတော့နော်။ဒီချက်ကလည်းပတ်သက်ပြီးတော့ဒီနေ့ဆက်ဆက်အကုန်လုံးတော့ပုံမတွေ့ရှိအောင်နော်။တက်ကြည့်ပါနော်။ဒါပြီးတော့ကျွန်တော်တို့ဟိုမဖြစ်သေးတဲ့အတိုင်းနေရာတော့ကျွန်တော်ကိုယ်ရံကိုမန္တလေးမကွေးမဟုတ်ပါဘူး။ဒါတော့မရှိဘူး။ဒါတော့တစ်ဆိုင်ဒီကနေ့ရောင်းတော့သူကဘုံဘုံဖြစ်ပြီးပါ။ဖြစ်ပြီးကြာတော့သူတော်ရအောင်ဒီစွာပွားနေချင်းထားတဲ့အကွန်မီချမ်းရောက်တဲ့အချိန်ကျွန်တော်တို့ဒီကောင်းတော့တစ်ချက်ပြရမှာ။လက်ရှိမှာတော့မြန်မာနိုင်ငံကိုပြည်ပနိုင်ငံအသီးသီးကနေလေကြောင်းခီးစင်နဲ့ဝင်ရောက်လာသူတွေ၊ကုန်းလမ်းကဝင်ရောက်လာသူတွေအားလုံးကိုကိုရိုနာဗိုင်းရပ်စ်ပိုးရှိမရှိစစ်ဆေးနေတာဖြစ်ပါတယ်။အခုနောက်ပိုင်းမြန်မာနိုင်ငံမှာကိုရိုနာဗိုင်းရပ်စ်ပိုးတွေ့ရှိသူအများစုဟာပြည်ပနိုင်ငံတွေကနေပြန်လာသူတွေဖြစ်နေပြီးပြည်ပပြန်လာသူတွေကိုတော့ပထမဦးစားပေးအနေနဲ့အတော်အလာကန့်သက်ကွာရန်တိန်းလုပ်သလိုဒုတိယအဆင့်မှာပိုးရှိမရှိစစ်ဆေးတာတွေကိုတရားရခိုင်နှုန်းလုံးဆောင်နေပါတယ်။ငင်ရကြံတဲ့လူပေါ့နော်ကျွန်တော်တို့ငင်တာအများကြီးတွေ့နေရတာပေါ့နော်အဲကျွန်တော်တို့တွေ့တာတတိပြုရမယ်ပေါ့နော်အထူးအထူးတတိပြုရမယ်တရားကြီးဖြစ်ပါတယ်အဲတော့ခုနပြောတဲ့ဒီ quarantine center ရဲ့လာတစ်ချိန်ကြီးထိုင်ရတဲ့ကျွန်တော်တို့ဒီပုံစံလာရတယ်ဒီ quarantine center ရဲ့စီးရင်စီးကြောက်ပေါ့နော်ဒီကနေ့ညီတိုင်းကြီးကပါခဏလေးအောက်ဦးတည်ထိုင်ရရင်မိမိတွေကကြားရစေလို့အားလုံးကောင်းတာပေါ့နော်ဒါလေးလည်းကျွန်တော်တို့ဒီနေရာလေးအေးအေးပတ်ကြားလိုက်ပါတယ်လောလောဆယ်ပြည်ပနိုင်ငံတွေကိုရောက်နေပြီးပိတ်မိနေတဲ့မြန်မာနိုင်ငံသားစုစုပေါင်း 2500 ကျော်ကိုကစ်စည်းလေရင်နဲ့ပြန်ခေါ်နိုင်ခဲ့ပြီလို့မြန်မာနိုင်ငံခြားရေးဝန်ကြီးဌာနကထုတ်ပြန်ပါတယ်။လက်ရှိမှာစင်ကာပူ၊မလေးရှား၊ဂျပန်နဲ့ထိုင်းနိုင်ငံတို့မှာရောက်နေသူတွေကိုကစ်စည်းလေရင်တွေနဲ့ပြန်ခေါ်နေပြီးတခြားနိုင်ငံတွေမှာရောက်ရှိနေသူတွေကိုလည်းကိုရီးယားနဲ့အိန္ဒိယနိုင်ငံတို့ကိုဆုံမတ်သတ်မှတ်ပြီးပြန်ခေါ်ပေးနေပါတယ်။ကျွန်မကတော့စုစုတွေပါ။